Jangan lupa, ya, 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 ya,
Hallelujah, Hallelujah, Dilokati.
ဘုရားနဲ့တကယ်မိတ္တဟာယရှိတော့
受给拉萨的人。你那么帅的阿兵给都阿面那拉萨的人。有了一样嘛阿们亚的阿贵我培养给神秘中。要你那地方你都要打卡了培养给这种破表开的一样啊。Religious to relationship.ကျွန်တော်တက်တာလေးမှာလေပေါင်းများစွာ religious တဲ့နေခဲ့တဲ့ခါမှာ6အရာ6ကတ်နဲ့အရာ6ကတ်ဆရာကောင်းတယ်တကောမဲ့တယ်သူများနဲ့ဓာတ်တွေပွားလာရသူများနဲ့ဓာတ်တွေပွားလာလောကကြီးဖြစ်တဲ့အတိုင်းယေစီယာတော့မျောပါသွားတဲ့အတ္တကိတ္တဝယ်ခေါ်ဆောင်ရတော့လောကခေါ်ဆောင်ရမလိုက်ပါနဲ့အဲ့ဒါက death face ပဲ။ငါအတေနဲ့ငါရှင်ရဲ့ကွာခြားချက်ကပါလား။ငါအတေကရေစီးရေစီးရကိုခေါ်ဆောင်ရကိုကိုယ်တိုင်ပါတော့။ငါရှင်ကတော့သူ့လိုရာကိုဆန်တတ်တယ်။သူသွားရမယ့်ဘာနဲ့ဒီတည်ရဲ့ဘာချင်းတဲ့နေရာကိုရောက်မှာပါလား။ဘုရားသခင်ဆိုတာကတဘာဝရဲ့ခေါ်ဆောင်ရကိုဖြစ်တဲ့အတိုင်းဟလာဒီတဘာဝရဲ့ဖြစ်တဲ့အတိုင်းလိုက်ပြီးတော့အသက်ရှင်သွားတာဟုတ်ကို။ရှင်သားတော်တဲ့တင်းတို့ဒီဘုရားသခင်နဲ့ဆက်ဆံကြရည်တင်းတို့ကဘုရားဤကံဒီလေးနဲ့လေးနဲ့မှာ1 John chapter 4 verse 4မှာချစ်သားတို့ဒီလိုဒီဘုရားခင်နဲ့ဆက်ဆံကြတယ်သူတို့ကိုလည်းအောက်ကြတယ်သူတို့တို့ကိုအောက်ကြတယ်သူတို့လည်းလောကမှာရှိတဲ့အရာတွေကိုအောက်ကြတယ်ဝိညာဉ်ဆိုရဲ့လုပ်ရဲ့တွေကိုအောက်ကြတယ်ဆာရမနာရဲ့လုပ်ရဲ့တွေကိုအောက်ကြတယ်အကြောင်းကတော့သင်တို့ဘက်၌ရှိသောသူဒီလောကဘက်၌ရှိသောသူထက်တာ၍ကြီးတော်မူတယ်Oh, God, you came up below.
ဖ
အယရှိတော်ဒီမိုင်တော်ဘေးရမမနိုင်စီရတို့ကိုလည်းအောင်ကြပြီအချောင်းပါတင်တို့ကလည်းရှိတော်သူဒီလောကမှာလည်းရှိတော်ဒီကြီးရဲ့လူပြောတဲ့ဒီရောက်စနေတဲ့တာတဲ့မှာပေါ်ရဲအောင်ခြင်းနဲ့ရည်ရွယ်ပြီးတော့မှဤညာကဖြစ်သွားစေဖို့ဤညာကိုတော့ဆက်ကောင်းချီးပြီးတဲ့ပို့ဆောင်မှာမိချောင်းဤနေမှာစပြီးတော့မှဒီမှာရှိတဲ့ဦးရတာကလည်းပေါ်တော့ကျောဆုမဲ့စကားနဲ့အစီအစဉ်ဒီအားလုံးပေါ်လည်းပေါ်ရဲမှာဆက်ကပါဤဖာဖရာအရှင်တော်ဝိညာဉ်တော်ဖရာကုဆောင်မှာဦးပိစေစီအနိဒတ်အရှင်တော်ဝိညာဉ်တော်ဤဒီတဲ့မှာလောဟနဲ့ရဲ့အပါလက်ဆောင်အမတိမှာပေါ်တော့ရှိတိမှာကိုတော့ဖွင့်ပြတော့မှာအရောက်စတဲ့အတ္တတဲ့မှာပြန်ပန်းခံပြီးတော့မှတာပြေကျိုးဆိုခြင်းအခါချင်းရှိတဲ့ပုံမှာဤအတင်းတော်ရဲ့ဆန်းငတ်ခြင်းနဲ့ဤတင်းတော်ရဲ့ပြန်ပန်းခဲ့တဲ့အရာတွေအားလုံးအချင်းချင်းမဖြစ်ပါစေနဲ့အရှင်တော်ဝိညာဉ်တော်ဖရာဤအတင်းသားရောက်စတဲ့အတ္တတာမှာဤနေ့အတင်းတော်ရဲ့ကောင်းခြင်းဖြစ်စေဖို့ကျွန်တော်ကိုပို့ဆောင်ခြင်းသာဖြစ်စေပါမူရခြင်းနဲ့အားလုံးလက်တော်တွေမှာဆက်ကပ်အနန္တကမ္မတည်ခြင်းပြပရှင်အရှင်ယေရှုနာမတော်ကနေအစီအစဉ်နဲ့နှုတ်ကပတ်တော်မူရခတဲ့လက်တော်တွေမှာဆက်ကပ်ဆုတောင်းပါတယ်ဖာသာဝရမြတ်စွာဘုရားရှင်အာမင်အာမင်အာမင်ကထကြရအောင်ဒီကမ္ဘာလောကတော်ဒီအတော်တော်များများပါဘုရားခင်ပို့ဆောင်လို့ရောက်ခဲ့ပါတယ်။ရသော1နှစ်ဆက်ကြွတွေ့ရတဲ့နေရာမှာဒီနေ့နိုင်ငံတော်တော်များများပါလည်းဘာသာရေးစိုးပွဲဖြစ်နေပါတယ်။ဘာသာရေးစိုးပွဲ။အခုဘဝရောက်ပြန်ကြည့်မယ်ဆိုရင်လည်းမွတ်စလင်နဲ့ဘုရားဘာသာအကြီးကျယ်အကြီးကျယ်အကြီးကျယ်ပါအကြီးကျယ်ဖြစ်နေတယ်။မွတ်စလင်ပြည်ခရီးယာဆိုတာပြောနေတယ်သူတို့စာပြောနေကြတယ်ဒီအမမိုင်းဒီနေ့မမိုင်းမှာရှိတဲ့ဒီပုံမှာရောက်ဆိုင်တိုင်းကိုအပိတ်ချင်တဲ့နေရာရဲ့မပီရနဲ့ထွက်လာတဲ့ဒီရဲ့ဒီပုံမှာရောက်ဆိုင်တာအပိတ်ချင်ဘာသာလည်းမရှိနေလို့ရှုံးသွားမှာပဲချင်းတယ်အာကြီးတဲ့ကောင်နိုင်သွားမှာပဲဒါပေမဲ့ဘယ်မှနိုင်တဲ့နေရာတကူစာရနာသူမလည်းလက်ချတဲ့ပိုးလေးလိုရှိချစ်ဒါပေမဲ့ကျွန်တော်သိရမယ့်အရာကဒီစာရကိုကျွန်တော်တိုက်လို့မရတိုက်เสียအကြောင်းလည်းမရှိကျန်းစာထဲမှာစာရကိုတိုက်ပါဆိုရင်ကျန်းစာတစ်ပိုက်မှမပါလာဘူးဆိုတော့စာရကိုတိုက်ဖို့အကြောင်းကျွန်တော်ကဘာမှမရှိဘူးသို့တော်ကျွန်တော်တို့ကိုဘုရားသခင်ခံရဖို့ပြောတာစီးတာဖို့ကြံစည်ပြောတာခံရဖို့ရယ်စီးတာဖို့ခံရခြင်းနဲ့စီးတာခြင်းဆိုတာဘယ်လိုလိုကခံရနိုင်လဲဘယ်လိုလိုကစီးတာနိုင်လဲဆိုရင် authority ရှိတော့ကခံရတယ်ကိုယ့်ရဲ့ authority believers authority ယုံကြည်သူတွေမှာရှိတဲ့အခွင့်အာဏာတကူကိုတင်းတော့မသိတင်းတော့ရှုံးနေပါဘူးတင်းတော့ဘုရားသားသမီးတွေဖြစ်တယ်အဲ့ဒါမမေ့ပါနဲ့တင်းတော့ခရိယာနေမဲ့မဟုတ်ဘူးโอเคခရိယာနေမှာရှိနေရှုံးနေပါမှာပဲချင်းနေတယ်တင်းခရိယာနေမှာလားခရစ်တော်ထဲမှာလားဒီနေ့ပြန်ဆန်းစစ်ရနာနာစစ်ပါဒီပုံပေါ်မှာတော့ဒီနောက်ဆုံးတော့ကာလမှာဘာသာရေးတရားလို့လို့ဘာလို့လို့ညာလို့လို့လုံးလုံးမရဘူးဆုံးရှုံးသွားမယ်ဒီနေ့ဘုရားကြောင့်နေဖြတ်ခံခြင်းတဲ့ပုံမှာစိတ်မကောင်းဖြစ်နေကြတယ်ဒါပေမဲ့ဘုရားကပါစိတ်မကောင်းဖြစ်တယ်ပြီလားသူ့ရဲ့ပိတ်ပါတော်ပျက်စီးတာကိုစိတ်မကောင်းမှုဖြစ်တယ်ဘုရားကြောင့်ပြတ်သွားတာဒီနေ့လူတွေကဘုရားကြောင့်ပြီးရှုပ်ထားတာဘုရားကြောင့်နေပျက်စီးသွားတာစိတ်မကောင်းဖြစ်တယ်ကျွန်တော်လည်းပဲစိတ်မကောင်းဖြစ်ပါတယ်ဘုရားသခင်သားသမီးတွေရဲ့ယုံကြည်သူရဲ့ဘွေနဲ့ကြီးကျယ်ဆောက်ထားတဲ့ဘုရားကြောင့်နေပျက်စီးသွားတာတော့စိတ်မကောင်းဖြစ်ပါတယ်ဒါပေမဲ့ဖျားဖို့ဘယ်စိတ်မကောင်းဖြစ်တာလဲ။ယုံကြည်သူတွေအဲမှာသူကျင်းဖို့လို့မရဘူး။အဲ့ဒါသူစိတ်မကောင်းဘူး။ဖျားတာအပြင်ကအဆောက်အဦထက်သူတကယ်ကျင်းဖို့တဲ့ဘိမှန်တော့သူစိတ်ဝင်စားတယ်။လူတွေကအပြင်ဘက်ကိုစိတ်ဝင်စားတယ်။ဖျားအထဲကိုစိတ်ဝင်စားတယ်။ဖျားကသူ့နိုင်ငံတည်ထောင်နေတယ်လို့ပြောတဲ့အခါမှာအပြင်ကနိုင်ငံတည်ထောင်နေတာမဟုတ်ဘူး။ဒီလောကကဘာနဲ့မဆိုင်လဲပြောပြတာ။ဘယ်မှာသူ့နိုင်ငံတည်ထောင်နေတာဒီလောကထဲမှာသူကိုဆိုချင်တာ Thy kingdom come တဲ့ kingdom ဆိုတဲ့အိမ်က king domain king domain king domain ဆိုတာဘယင်း
나인하고 긴장도 꺼내. 이 옥소리 이래 전원까지 다 배야 옥소리 에라 배야 다리 뒤통하네. 이한테 다리마 나소라 옥소라라 아신 다가 아신 바이 다가에 바이 다케 다가에 다케 예수 옥소리라. 이 소피아체는 이 다시나라 너버바토에 소피아체는 이 도와리라. 이 알로네는 이 다시나라 바야 알로로 감라케 다시나라. 아이 마다 예지의 이공원과 이래 누리가 미마마 택시에 문다래 미마마 피대의 야리 공마 와내지 권리자래 바야가 늘어나오 집으로 와내지 내리 이래 바야가마 누가로 미안하다 소나오가 누리의 집에 바야가마 시대 누가 글로티사 시도 나는 믿다야 권리. God doesn't want church attendant, God wants true worshiper. Payati the gay loji naga, along to Yara, that's what the sheet at you are the gay, similar to a book when you are a payapo say with that. The gay way, the long line is a book when you are. The name of the year, Yaka Nama, so the Bada, the Yaya, Bada Yedaman in the Lava, the General Yome, Bada Yikur, the Lopia Pokemon, then Bada Yedamashini, Crypto, the Palms like you. Crypto, when you may have looked at Crypto, the Messiah, you will be your. They are that time of Payanaka also in crypto. Now she got that at the Pimila. Crypto, I see not the end of that. They are saying that you are a thing of the Kazan. Jesus or Jesus or in the name of the day, they won't have it. Chile. You mean the crypto, I see in the world. Crayan of your Crayan, I see in the world. Crypto, I see a deputy door at the one. Yarn can be generated, Yarn can pass it. यार ये नहीं अंदर जाऊँगा नहीं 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 तुमने ताई नहीं लाशे more like Jesus the navy print on that she got say the body that she lave and I go when you know about those so far अच्छा मैं भी नाले से चाहिए को मॉल मारो क्रिया सुबह अंदर जाएगा सगलों ने गलों में मो क्रिया सुबह तक ऐसे लेने के लिए आते हैं अच्छा मैं नहीं चलो देंगे Wengah biru pasal tak dia akan kui biar biru pasal bro wengah kau men. Ia nasi kau tu milih ka? Siapa sih itu? Jangan suka kau. Dia tak punya dosa. Angin tahu masih ada yang dia pandai lepas. Bila kamu dia akan punya belum jelas sebab apa dia tunggu mian dosa dengan ente itu. Oh, kamu ini cara piala bantu bini, alam yuk lu ya jangan kepa. Nai cemasi mian lu nasi kau nama dogu kau cipe jalan. Oh, kamu ini cara piala kau cipe lu. Jesus or Pongo, my memory of the thing, if you know the book you do, you think that yoga, she got a job. She got a job. She got a job. Tara Pian Pong, you make that a Jesus dog, a Pongo, my memory of the young. John of the Nice Way, Jesus or Pongo, my memory of the young. Then you know the book you do, you think that you are. Tiada na yoga sini ni ada boleh. Tiada yoga sini ni ada. Tiada sih ramu. Tiada sih ramu. Jono ka ini doa saya. Bless the Lord. Oh my soul. Oh my soul. And forget not all His benefits. Forget not. And forget not all His benefits. Jono Amerika masih ada boleh doa. Benefits itu sekarang, nampak macam ni. Memang dia kalau kita nampak ni, benefits. Lepas tu memang dia kalau pak, alam kau dia orang nampak macam apa benefits yang nampak ni. Ini Amerika yang dia tu dia di sekarang macam apa? Siapa yang orang nampak ni? Alam dia yang macam China tu, Amerika yang ni, apa benefit pak ni? Kali tu apa?
saveable. The love, Banaya. Where we see it, there are benefits. I love it.
Abraham Lincoln ကပြောလို့ရှိတယ်။ဘုရားသခင်စီကနေအကောင်းဆုံးအလက်ဆောင်ကိုရတယ်။အဲ့ဒီလက်ဆောင်က which is my book ။ဘုရားကကျမ်းစာ။ကျမ်းစာမှာရတာဘုရားရဲ့အကောင်းဆုံးလက်ဆောင်အကောင်းဆုံးလက်ဆောင်ကိုသင်ရရတယ်။အဲ့ဒါအကောင်းဆုံးဆိုတာသင်တယ်လို့သိရတယ်။အကောင်းဆုံးကိုဖတ်ဖို့အရင်ဆုံးများဖြစ်တယ်မတိတော့ပြည့်တယ်မတိတော့ပြည့်တယ်ဒီကျမ်းစာကြီးကအရှင်သောဝိညာဉ်တော်အားဖြင့်မှုတ်သွင်းထားတဲ့ကျမ်းစာဖြစ်တဲ့တော်တတိယပြည့်မှုတ်သွင်းတယ်လို့ပြောတဲ့အခါဘယ်လိုလဲဥပမာပြောပြမယ်ဆိုရင်ဟေရှာယဆိုတဲ့ပရောဖက်ကြီးထံသို့တရှိသောဝိညာဉ်တော်ကလူရဲ့စကားနဲ့နားလည်အောင်ပြောရမယ်ဆိုရင်ဝင်ပူးပလိုက်ဝင်ပူးတယ်တရှိသောဝိညာဉ်တော်ကဟေရှာယအထဲကိုဝင်တယ်ဟေရှာယလက်ကိုအသုံးပြုလို့ရေးသွားတယ်ရေးရင်လည်းဟေရှာယကသိချင်တော့ဒီအရာတွေကတော့ဖြစ်ပါလေလို့ပြောတဲ့အခါမှာသူကလာအရာကိုမသိစရာဘူးမြေရေးစရာရှိတာကြီးဆိုတော့သူရင်းနေတဲ့အရာကိုသူတင်းတီးချင်တယ်ပဲသူ့ကိုတိခွတ်မပေးဘူး။တရှိသောဝိညာဉ်တော်အပြင်မုတ်တဲ့တရှိသောဝိညာဉ်တော်အပြင်ဟေရှာယတို့ယေရမိတို့အလားဒီဒီယောနာတို့အကုန်လုံးအာမုတ်သူမှဆက်။တရှိသောဝိညာဉ်တော်ပွင့်ပြခြင်းဖြင့်ရှင်ပေါ်လို့တရှိသောဝိညာဉ်တော်ပွင့်ပြခြင်းအပြင်ပေတရုတို့တရှိသောဝိညာဉ်တော်မှာဆာခြင်းမရှိဘဲနဲ့သူတို့ကျမ်းစာရေးလို့မရဘူးမတဲလို့တရှိသောဝိညာဉ်တော်အားဖြင့်ရေးတယ်ဒါကြောင့်တရှိသောဝိညာဉ်တော်သာစီးကျွလာခြင်းမရှိသူတို့ဒီကျမ်းစာရေးလို့မရတရှိသောဝိညာဉ်ကိုစီးကျွလာမှာရေးတဲ့ကျမ်းစာဖြစ်တဲ့အတွက်တင့်ဒီတရှိသောဝိညာဉ်တော်အားဖြင့်ရေးထားတဲ့ကျမ်းစာကိုတင့်အောင်အောင်နဲ့ဖတ်လို့ဒီနားလို့လည်းတိုင်ကြည့်ပြီတရှိသောဝိညာဉ်တော်ကိုယ်တိုင်ပြန်ဖွင့်ပြမှာတင်နားလည်းဖြစ်တဲ့အတွက်ဒီနှုတ်ဘတ်တော်နားလည်းကတရှိသောဝိညာဉ်တော်ရဲ့လမ်းပြခြင်းလို့လည်းကျမ်းစာတည်အောင်တင်ပေးလို့ရတယ်အတက်ကပြောင်းလဲဖို့ကတရှိသောဝိညာဉ်ပေါ်ဖွင့်ပြရတော့နားလည်တာသဘောပေါက်သွားတာဖြစ်တယ်ရောင်ရင်းရောက်စီတဲ့တက်တာမှာနားလည်စေချင်တယ်ဘုရားခင်ဒီတင့်ကိုဖွင့်ပြနားလည်ပါစေကျွန်တော်ကတော့ဘာမှတော့ပြီးတော့မရဘုရားတော့ခိုင်းတဲ့စကားကိုပြောမယ်ဒါကြောင့်ကျွန်တော်ကတရားရားခိုင်းလို့တရားဟောပြီဆိုရင်ကျွန်တော်တရားရားတယ်တော့ဘုရားနဲ့တည်းကို I totally depend on him totally 100% depend on him လုံးလုံးလည်းသူ့တက်တာထဲမှာကျွန်တော်မြုပ်မြုပ်နေပါတယ်ကိုတော့ကျွန်တော်နောက်ကကိုတော့နောက်ဖြစ်ပါစေကျွန်တော်တက်တာကျွန်တော်စဉ်းစားခြင်းစီစဉ်ခြင်းတစ်ခုစီနဲ့ကိုတော့ရှင်စဉ်းစားခြင်းစီစဉ်ခြင်းဖြစ်ပါစေကိုတော့ပြောခဲ့တဲ့စကားကိုသာပြောခြင်းဖြစ်ပါစေတရားရမ်းနေတော့ကိုတော့လုံးလုံးပါကိုတော့အသိတော်ကိုဘာကြောင့်လဲဆိုတော့အသိတော်တွေခေါ်ဖိတ်ရတယ်သူတို့တွေပြန်မနေသူတို့ကဘောကားတွေပြီးတော့ခေါ်ဖိတ်ရပြီးတော့မှဘာမှမရဘူးပြန်သွားလာဆိုရင်ဖယားဖယားကဝန်နေတယ်လို့ကျွန်တော်တို့လည်းကောင်းခြင်းဖြစ်ဖို့အသိတော်လည်းကောင်းခြင်းဖြစ်ဖို့အဲ့ဒါမျိုးမလုပ်ချင်ဘူးဘုညင်တော်ကလုံးလဆွာလုံးလုံးပါစေဒီရှင်ဒီကလာတရှိသောဘုညင်တော်ကလာဒီကိုမှာပါတော့တရှိသောဘုညင်တော်တို့လည်းတို့ရဲ့ကြောက်ရဖို့ရဲ့ရှိတယ်အထူးဖြင့်ကျွန်တော်တို့နေ့ချင်းကလာတဲ့ဖွဲ့ဆိုအရင်ကြောက်ကြတယ်ကျွန်တော်တို့ကိုယ်တိုင်းပြင်တဲ့ကြောက်တယ်နေ့ချင်းဟာလာနေ့ချင်းအထက်မှာရေးလည်းဒီလည်းကျွန်တော်ဆောင်းဖြစ်တဲ့ချိန်မှာဆိုရင်လာပြောနေတာအာမင်းစေဖော်တော့လုပ်တဲ့ဘွယ်ကမျက်နှာအောင်ကြည့်ရှင်အနောက်ဆုံးကတခါအာမင်းတို့ကြည့်နေတယ်တော်ပြီပေါ့ဒီလောက်ပဲအာမင်းအာမင်းထိုင်ရမလို့ထားလို့ဖြစ်ပေါ့ကျွန်တော်တည်တာအာမင်းဆိုပြီးပြီးထိုင်ရမယ်ဆိုတော့အာမင်းစေဖော်တော့လို့ထိုင်ရထားလို့ဖြစ်ခဲ့တယ်အချိန်ချင်းဒါမဲ့နားလည်သွားတဲ့ချိန်မှာဘာဖြစ်လဲ哦သူတယောက်ပဲဆူတောင်းတာမို့သူဆူတောင်းတဲ့အရာကငါကဝန်ခံပေးရငါဝန်ခံပေးရကြောက်ချင်တာကိုဆူတောင်းနေတယ်ဘုရားကြီးအေးကင်းတော့ကောင်းကြီးပေးပါလို့ပြောရင်ကျွန်တော်သူ့နဲ့အတူလိုက်လိုက်လိုက်တော့ဘီလို့ရမယ်အာမင်ယေရှုပါရှင်သင်တို့ဆရာကြီးကျမ်းမာပါစေအာမင်ကျွန်တော်လည်းဆူတောင်းပေးရမယ်အခုကျွန်တော်တို့ဒီတေ
ဘုရားတည်းဖွင့်ပြပါစေ။တကယ်ဖွင့်ပြလို့နားလည်ပါပါစေ။ကျွန်တော်ဘာသာနဲ့မနေပုံပြဆိုကျွန်တော်အရာမှတ်ခဲ့တယ်။အရာမှတ်ခဲ့တယ်။တကယ်ပဲဘုရားတည်းပြုတ်ပြင်းမှုနဲ့သူ့နဲ့အဆက်အသွယ်ရသွားတဲ့ခါမှာကျွန်တော်မြန်မာပြည်မှာတာဝန်လိုက်တယ်အခုတော့ပေါ်လိုက်တော့ပါပြီအခုကမှလည်းအလို့တာမှာပဲပွင့်နေပြီနှိမ့်ချင်းအလို့တာဆိုပြန်ပြီးတော့ညင်သွားတာပါပြန်အေးကြီးညင်သွားပြီဘုရားကျေးဇူးတော်ကြောင့်ကျွန်တော်မတိတော့ကျွန်တော်အင်္ဂလိပ်ကင်မတရားဟောပွဲလုပ်မယ်ဘီရှော့ကြီးတွေပါတယ်အကုန်လုံးအစဘုရားပြည့်ပြတော့အပြီးလောက်လာတယ်အဲ့အချိန်မှာအင်္ဂလိပ်ကမှရှိတဲ့အန်တီဂျီရီအာရယာနေဘောမှာဘီရှော့ကြီးကိုပြောတယ်ခမားအခွင့်ပေးကြည့်ဘီရှော့ကြီးအခွင့်ပေးကြည့်အင်္ဂလန်ကိတိုင်းတော့ချက်ချောက်အင်္ဂလန်ဆိုတော့အင်္ဂလန်နေတယ်ဆိုအင်္ဂလန်ကိတိုင်းပြုတ်သွားပြီဘီရှော့ကပြုတ်ရင်ပြုတ်ပါစေဖျားခိုက်တဲ့အလုပ်ကတော့မငြင်းရပါဘူးအဲ့အဲ့ဒီကတိတော်ရဲ့တေဩဆရာကြီးတေဩဆရာကြီးဆရာရက်ဒီဘတ်တ်ဆိုလဲဆရာလဲဟုတ်တယ်ဖရာတို့ပြအရာတော့အတော့ဘာမှပြောလို့မရအလိုလိုလဲဖြစ်ပါစေဘောခံတဲ့ဖရာကြီးဆိုတော့ပွဲစားပြပါလေစားပြပါလေကျေးဇူးတော်ကြောင့်ပါပဲဘုရားကျေးဇူးတော်ကြောင့်ကိုယ်ရစပြုလိုက်တဲ့မှာတရှိတော်ဝင်ရောလှူရှာတဲ့ပထမတည်းဒုတိယတည်းမှာကျွန်တော်အင်မတားမှာလက်မခံဘူးဆိုတဲ့အန်တီဂျီရဲ့လောဘတော်ကြားရတယ်ကြားပြီးကိုယ်တွေ့တောင်းမှချင်းနေဖြစ်နေတယ်ဆိုဆရာနဲ့လာတွေ့ချင်းနေတောင်းမှချင်းနေအဲ့ဒါအားလောဘဘူးတရားခင်နှုတ်ဘတ်တော်ရတော့ပြခြင်းနဲ့ပါပြီအားလုံးလက်တွဲပြီးကျွန်တော်လောဘကျွန်တော်မှာအင်္ဂလာလူမျိုးဆွဲဝါးဆွဲရင်ရှိတော့အားလုံးလက်ပေးကြရအောင်ကျွန်တော်အားရတရားဟောပွဲလုပ်တဲ့ကတိတော်ကျွန်တော် support စီပေးတာဖြစ်အောင်ကတိတော်ကကျွန်တော်အားရပါရလုပ်ကြရအောင်နောက်ဆုံးနေ့မှာတော့ကျွန်တော်ရန်သိရှင်တော့အဲရဘီရှော့ကြီးကပြောတယ်နောက်ဆုံးနေ့မှာဘီရှော့ကြီးတက်လာတော့ကျွန်တော်တရားဟောခင်မှာတက်လာတော့ဘီရှော့စတီဗန်ကပြောလို့ဆိုတော့ဒါကောင်းကင်နိုင်ငံပဲကောင်းကင်နိုင်ငံရဲ့အရာတော်ကြီးကြီးပေါ်မှာဒုက္ခစားခွင့်ရှိပြီ။ဘုရားကျေးဇူးတင်တယ်။ဒါနဲ့ကျော်တဲ့အရာခံစားလို့ဒီတဲမှာကျွန်တော်နှစ်ချင်းရင်ပေါ်လေခဏမတ်တတ်ပါဝေါးထားတာဝိုးမနေပဲ။အဲ့ဒီဖြာတော်ကြီးအပြည့်ကြီးပါ။အကြီးကြီးလုံးထားမှုဖြစ်နေတာဒီဘွဲလေ။ဒါနဲ့ကျွန်တော်အားစီပွဲအပြင်းပါလေစင်ထိုးရတဲ့အဲ့ဒီစင်ထဲမှာလည်းအပြင်းဟာအချီချဲပဲအန်ဒီကန်ဝေါ်ထလာတာနေရဟုတ်သူတွေအားရဖိုင်ချမ်းလာနားရတော့အဲ့ဒီအကြီးငယ်လိုက်တာကျစမကောင်းကျေတော့သူကအချီချဲတော့ထားဘူးဘာညာပြောခဲ့တာသူတို့ပြတော့မနေချင်းကိုတဲနေတဲ့တိတော့ဟာတော့အခုကျတော့ဘာပြောလဲဒီလားနေချင်းတဲ့တော့အမျိုးသမီးလေးပြောက်တာငါတို့ပဲတဲ့ငါတို့ဖျက်ကြောင်ဝင်းတော့အကြည့်ရဲ့ဒီနာဒီနာတာအကြည့်ပဲတော့တက်ရအောင်အလုံးပါလေအလုံးကဥပပါတော့တက်ရအောင်ဟာငါတို့အကြည့်ကမို့တော့တက်ပါလေဆုညာတာပဲမင်းမတီးလို့အခုတော့တက်ကြည့်မတူဘူးတဲ့အယုံနိုင်ခဲ့တဲ့ကွာတက်လက်တော့အဲဟုတ်သားပဲလို့ဟောတယ်ငါတို့လည်းအေးစိတ်ပဲဖြစ်ရှိတယ်အဲ့မှာပုံမှန်တက်နေကြတယ်ပုံစံကြနေတာပုံစံတူတာလေအရင်မကြည့်တော့ဘူးအခုအရင်ကြည့်တာတကယ်ပဲအသေးမှာစာမှတ်မှုပြင်းပြချင်းစအပြည့်ဝဒီနေ့မှာဖရားနဲ့မိတ္တဟာရရှိရခြင်းတန်ဖို့တကောအဲ့ဒါကိုနားလည်ဖို့အရင်ကြည့်နေပြီဘုံပေါ်မှာ
Y aquí tiene una espina todavía, pero chima le tiene un día, amén. Y es su bueno que yo chile está a mi rima, para allá, para allá, para allá. O si se llama, pero ya la chile su la, pero día, amén. Día, amén. Dice por el Señor, ma, ni a mi hace iglesia, ma, ma, su la, amén. Y ni me digo, de chile, a su bueno, ya, open the eyes of my heart. Open the eyes of my heart. I want to see you. Not the name. I want to see you. Not the name. I want to see you. Lean it. I want to see you. Not the name. I take over. I want to see you. Creep over. Draw it over. I want to see you. I want to see. I want to see you. Siempre pone, chaval, calla, chile, mira, si hay, pero si hay, se te lía, pero no importa. ¡Te lía!
대신 날씨에 예의를 했으냐 하니까 보지 호마 땡리야 땅으로 이거 뭔가를 좀 없죠 아메리카 영화 캐나다 영화 아 봉하기 시 항상 땡땡게를 파야는 맥아 하야시 땡땡게를 파야는 맥아 하야시 내가 지금 공부하면 되지
่าเนี่ยดีอ่ะไม่มีเว้ยนี่ค้านซะล่ะพี่น้องก้องได้ป่ะตะเนี่ยดีป่ะนี่เปลืองนี่สมาธิค้านซะล่ะป่ะเทมอ่ะเทมบ้าค้านซะได้ป่ะบ้าได้ตะมาเนี่ยแกก้องได้ป่ะเอ๊ะก้องกูตะเกียกก้องล่ะตะเนี่ยที่เนี่ยอ๋อมีมันไม่กินเนี่ยนะพี่ဘုရားကကျင်းသာတိကိုပေးယေရှုတော်ကြီးရဲ့ဆိုတော့နေနေသိတာသဘောပေါက်လားဘုရားကသွားတဲ့သူကအဟောင်းပဲတော့မဖြစ်ဘူးဒီနေ့တော့ဒီနေ့အစ်တဘုရားကတော့ကိုရောယေရှုတင်တာကိုရောမကောင်းကျွန်တော်တက်တာထဲမှာကျွန်တော်မမျော်နေတဲ့အရာတွေဖြစ်လာတယ်မကောင်းဟလာမကောင်းမသိတော့ရယနေ့ကိုတော့မနေ့ကတော့ကိုရောအကောင်းဆုံးပြင်ဆင်ပေးတာဒီနေ့မကောင်းတဲ့အရာဒီနေ့မှချက်ခဲဖြစ်လို့တဲ့ယေရှုတင်တယ် because he is I can face tomorrowBecause me, the man who has done this, he is not going to be able to do it. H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 e is not going to be able to do it. No, he is not going to be able to do it. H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 e is not going to be able to do it. Jesus or Jesus, Hallelujah.Jesus don't want my million. He has a million benefits to him. My million.
ရှုလုပ်ပေးခဲ့တဲ့အရာကအသက်တို့ရုံနဲ့လုပ်ပေးခဲ့တာပေါ့အသက်နဲ့ပြည့်စုံတာဖြစ်တဲ့အတွက်အဲ့ဒီပြည့်စုံတဲ့အသက်တာတွေကိုဝင်စားရမယ်ဒီဝင်စားရမယ်အဲ့ဒီဟာကိုကျွန်တော်နားလည်လာတဲ့အခါမှာကျွန်တော်ဘယ်ရောက်အောင်ကြောက်တတ်တော့ဖြစ်လာရင်ကိုတော့အကောင်းဆုံးလုပ်ပေးမယ်ဖြစ်တဲ့အတွက်ယေရှုပြည့်ဒီပင်လားဆိုတာမသိဘူးခ
ขนาดวันทอดไว้ที่ขนาดวันตีวีหลุดรูเห็นตั้มบับอยู่เนี่ยทีเป็นลาวตะเตงูตะเกะทีเป็นลายวิญญาณพยานอัศว์ตัวชีดาไม่ทีเป็นลาดีโกขนาดเนี่ยทอดแต่เนี่ยพยานเยสีทาร์เนี่ยมาป้องเนี่ยตรงขนาดวันเนี่ยตัวยาวตัวเอราวิญญาณเยียขนาดเนี่ยยาวเนี่ยส่วนเตี้ยเนี่ยต้องมาขอขมีขนาดยาวเนี่ยทอดเป็นอยู่ในอารมณ์ของสัพพิมิโกะ
ဒီအနာရောဂါရှိတယ်လို့ပြောစီလို့ပြောရတဲ့ကြောင့် this thing ကိုအခုလည်းဖျားမှာကို America မှာ America မှာနှစ်တိုင်းနှစ်တိုင်းမှာတိုင်းနဲ့ချီလူတွေနေတယ်မနေ့က nutritious ဒေါက်တာတယောက်ဆရာနေနော်ဒီသူရဲ့ interview လုပ်နေတဲ့အရာကိုကျွန်တော်ကြားလိုက်ရတယ်ဘာကြောင့်ဒီ side effect တော့နေလဲ see side effect တော့နေတာနောက်ဆုံးဒီအားစေးတည်နေစားရများတယ်အဲ့ဒီတော့ကလူကိုခုကအကြပါဆိုခဲပေါ်မှာတုံးတော့တယ်ချေအဲ့ဒီတော့ပြန်ဒုက္ခပေးတယ်အခုငါးကြီးစီတောင်းလိုက်တော့လေအဲ့ဒီငါးကြီးစီအပေါ်အားနေပြီးတော့မှပလတ်စတစ်ကိုဖတ်လိုက်ပရိုစတိတ်ကင်ဆာဖြစ်စုယောက်ျားလေးတွေစာအခုဒါရိုက်ဘဝစဉ်တော့ဒါရိုက်ပုံတော့ပြီးတော့အဲ့ဒါရိုက်ပုံကဟာတစ်ချက်ကဖြစ်ဆုံးပြန်ဖြစ်လာတယ်ဘသူမှဒါရိုက်ပုံမတော့ခိုင်းတော့အမေရိကန်ကြီးဒီနေ့ဘယ်ရာကောင်းနေလို့လဲလောကကြီးဘုရားကိုအားကိုးခြင်းအကောင်းဆုံးပြဖြစ်လာတယ်ဘုရားနဲ့တွေ့လာခြင်းအကောင်းဆုံးပြဖြစ်လာတယ်ဒီနေ့ကန်ဆာရောဂါဖြစ်ဆုံးရဲ့ပြဿနာပါလာပြီးပပရိုနီချီးစ်ဆော့စ်ဂျ်ဟော့ဒ်ဒေါ့အဲ့ဒါရဲ့ကန်ဆာရောဂါအဖြစ်နိုင်ဆုံးတော့မပေးပါနဲ့နောက်ဆုံးအတဲ့ကဲစားဖြစ်ဆုံးဘယ်ရစားဖြစ်တယ်အမေသာစတေဝဲဒါမီဒီယာတော့နေကြတယ်အဲဒီဝါတော့ကပေးဆုံးပြဖြစ်တယ်ဘာကြီးစားတာပုံပြောပြချင်တာပါဆိုအခုချိန်ပါဘုရားနဲ့မတော်လာဘူးတတ်လို့ရတော့ကျွန်တော်စားရတဲ့ပတ်တယ်ကိုပါသွားတယ်ဘယ်တော့ဘုရားပေးလာတဲ့အရာပါလဲဆိုတင်လို့တည်ရမယ်ဆာလောင်ဒီလိုခံရတဲ့ဘာတော်ဒီကိုသင်တို့နားလည်ရမယ်။ကြော်လာတဲ့ပြောတာကားစီးလာ။ထွက်ကားရကြီးစီးလာ။အဲ့ထွက်ကားကြီးလာတော့တရားနေပြီးတော့ပြီးအားနဲ့ပတ်တွလို့ရတယ်။ပတ်တွလို့ရတယ်။ကြော်လောင်တို့လည်းရက်ဆောင်တော့ကိုယ်တိုက်ပဲကြောက်ပြောင်းတော့။ဒါပေမဲ့ဘမကမဘမကမဘာမထွက်ကားကြီးစီးလာ။ကျွန်တော်ကြီးလာ။အော်ထွက်လာတာဟိုကတည်းကလေအပင်ပင်ရောရောအသားပဲလေးတွေအောက်တော့ဖြူလေးဆောင်တာပမာပမာတော့ဘောတော့ပြီးကြလို့ခေါ်နာဘာလို့ခါလို့ခေါ်လဲဒီပွိုင်းကြီးရဲ့ဘာလို့လဲရင်ထိန်ရဲ့နာရင်ထိန်အဲ့ဒီရင်ထိန်ကရောက်လဲရောက်လာပြီးရောဘာလို့လဲအဲ့ဒီလာနေတဲ့ခါရောကြီးအရှင်ကလားဖေးဘုရားလည်းမဟုတ်လားလေI'm sorry.
အဲ့ဒါလေးနားမလည်ခံပါလူရဲ့ကြောင်းအိုးဆရာရဲ့ဆရာခိုင်တော့ဘာဆရာခိုင်ဆရာစုကောင်းပြီးပါဆရာမနိုင်ရဲ့အိုးဆရာမနိုင်ဘေးရနေကင်းလို့ဖို့ပေါ်လေဘေးရဘူးဒီကောင်မောင်မဘာဆရာဘေးရကင်းလို့တဲ့ authority နဲ့အင်လို့ရတယ် authority ဆရာကြီးကနေအေးနေမှာပြောတဲ့ရတယ်ခုလေဆရာဝင်တော့ပြောပြောလေးတော့မလုပ်နဲ့ဒီလိုကိုဒီလိုပြရမယ်တတိရဲ့ပိုင်ရှင်ပြောက်ကခွေးပိုင်ရှင်ပြောက်ကခွေးလေးနဲ့လျှောက်လာတယ်ခွေးလေးနဲ့လျှောက်လာတယ်အဲ့ဒီခွေးရကကိုကဘာလို့ဆိုတော့ဒီနေ့မနေ့ကတော့ဟိုပြေးလိုက်ဒီပြေးလိုက်ကိုကလိုက်ဆွဲလိုက်ဆွဲတယ်လို့လည်းတော့စကားပြောနေလူပြောက်အဲ့အဲ့ဟောစားသူတကယ်ကြီးနဲ့ပြောတာအပလိုလဲဘာမှအေးဒီပေါ်လာအေးဘရောနီဘရောနီကဝင်းနေတာဘရောနီဘရောနီကငါပြောအော်ဗျာအဖေအမိသားပြီးလို့ဘလို့လည်းနေကောင်းတာနေကောင်းတာကိုရဆစကားကောင်းပြောလို့မရဘူးဘောလုံးရဘာပြောလို့ဟိုချုံတယ် sorry sorry ပြန်တက်လာကိုရကိုလုံးလုံးချင်လို့တော့စကားကောင်းပြောလို့မရဘူး brownie brownie ကမီးယားကမီးယားတော့ကိုရပြုံးဖို့ဆိုင်တယ်အဲ့အချိန်တော့ဘတ်စကားရလာအေးဘတ်စကားကိုတို့တက်Brownie, bus is coming, Brownie. Come. Yeah, and the car, Jesus said, I said, come here. I don't think he knew me. Brownie, bus is coming. Come. Who are you? You know, we are here. I don't know what you mean. You know, sir, I'm talking. Brownie, Brownie. ကိုခေါ်ရတာမှာဘာနေဘာနေလို့လဲယာကြီးဘုညင်းတွားပေးပါကျန်းစာလည်းမဟုတ်ဘုညင်းတွားပေးပါကိုကောင်းဆွေးနေမှာတိဘာနေဘာနေပါဘုညင်းတွားပေးပါကျန်းတယ်ဘုညင်းခွာရရှင်ကျန်းတာဖတ်ဖို့ဘုညင်းတွားပေးပါကိုရတာဆဲဆဲကတော့ထပ်ပြီးတော့ဘုညင်းတွားပေးပါလို့
ချိုးသူကိုလက်ခံရတော့သူဒီလိုတော့ကိုတော့ကိုယုံကြည်တော့သူလက်ခံရင်းလာလက်ခံအသက်တာကနေရာမေးတာအခွင့်ပေးလိုက်နေရာပေးလိုက်လက်ခံလိုက်ဒါကြောင့်ကျွန်တော်နေ့ချင်းပြင်ရတဲ့ကျွန်တော်ပြောတယ်တင်းတခင်ယေရှုကိုမိမိကယ်တင်ရှင်ပိုင်ရှင်ဖြစ်ယုံကြည်ပါတဲ့ကယ်တင်ရှင်ဖြစ်ယုံကြည်ပါကဲဒီရှိဒီယူယုံယုံနဲ့မရဘူးဒီဟောပါတယ်ကျွန်တော်ဒီမိမိရဲ့ကဲဒီရှိဒီယုံကြည်ပါတယ်ပြောပြီးကျွန်တော်ဘုရားကြောက်ထပ်ပြီးတင်းဒီသခင်ယေရှုကိုမိမိအရှင်သခင်ဖြစ်တတ်တာတော့အောက်ဆိုးခြင်းကိုဝန်ခံပါမယ်လို့သင်စိတ်ချမှုရှိမှယုံကြည်ပါတာလက်ခံပါတယ်ကျွန်တော်လက်ခံပါတတ်လုံးသူ့ရဲ့လမ်းပြခြင်းအောက်ဆိုးမှုမှာကိုလိုက်ပြီးတော့ဝန်ခံပါဖို့ဆုံးဖြတ်ချက်ချတယ်လို့မြင်ချင်ပြီအကယောက်တယ်ယောက်တယ်ယောက်တယ်ဘာယုံလဲမင်းတဲ့ဘာမသိကျွန်တော်မင်းနေနေချင်းခံတော့ဘာလို့မသိဆရာကျွန်တော်ဘယ်လိုဘယ်လိုနေချင်းဘာမှပြောနေယုံလားဆိုရှုံးနေပြောလိုက်ဒါပဲโอเคဒါပဲဘာမှပြောစရာမရှိကျုံလိုက်ယုံတယ်အရင်ကတည်းကလောက်နေရှိချီကအသားလေးတို့အသားလေးတို့ဒီလက်လာယုံမှာတော့ကြည်ပါလေတော့ကျင်းတဲ့ပြည်တော်ကတော့တော်တော်များများဆိုသွားတယ်ဒါတော့ပဲကျွန်တော်မသိဘူးဘာမသိပဲနေချင်းခံတယ်ဘာမသိပဲနဲ့ပွဲလို့စားတယ်ပြောလားဆိုနည်းနည်းတော့ပြောနည်းနည်းတော့ပြောဘာလို့ပြောလဲဩဘာသာရေးသမားလို့ဘာလို့ဖြစ်လာလဲနည်းနည်းပြောဘာလို့လဲညာလို့ဘာနဲ့လို့ပြီးကြည့်တယ်ဘာမှမသိတာဖြစ်လာမသိဘူးဒီချိန်မှာတော့ခါလာမင်းမသိဘူးဘယ်တော့ဘာလို့စားလို့ဒီလိုကျိုးလို့ဘာလို့ပြောတာရှိတာပါဒီတော့တော့တလာလောက်ပေါက်ရဲ့လုပ်ရတဲ့ကောင်ကတော့ပါစားဆိုပေါက်ရဲ့လုပ်ထားတော့အပြစ်ဖြေတဲ့ဘွယ်တော့မထင်ဘူးဘလောက်ကြောက်ရှင်ပေါ်နေချင်ကျွန်တော်တို့မိသားစုတွေအမျိုးစုတွေအမင်လာဖြစ်ခဲ့တာအများကြီးဘာလို့လဲဘာမှမသိဘဲနဲ့ဘွယ်တော့စားခဲ့အပြစ်ဖြေတဲ့ပုံစံမျိုးနဲ့ဘွယ်တော့စားခဲ့အဲ့ဒါအပြစ်ဖြေတဲ့မင်္ဂလာပုံကိုဘွယ်တော့မင်္ဂလာအပြစ်ဖြေပေးခဲ့ခြင်းအောင်းနေတတိယရဲ့မင်္ဂလာဘွယ်တော့အဲ့တော့နားမလည်ဘဲနဲ့စားဘလို့အမေမရှိကျွန်တော်မသိခဲ့ဘူးလို့ဆိုခဲ့ဒီထဲမှာမရှိစေချင်တော့သင်တကယ်အသက်တာမှာဘယ်ရောက်တင်တယ်ယုံမယ်ဆိုရင်သင်ရဲ့အသက်တာကယေရှုရပေးရလက်ခံရမယ်အောက်ဆုံးမှုဝန်ခံမယ်သူနဲ့နေတဲ့ပေးသားဖွဲ့သူရဲ့တာလို့ကြားတာဒီကြားတာဖတ်စုမတော်လို့တင်ဘုရားတခါနဲ့ဘုရားတော်ကိုဒါပေမဲ့ကြားတာဖတ်စုမတော်ကများလိုက်ဘုရားလိုတော့ကြားစီတော့ဒီမှာမသိတော့ဘူးဒီမှာနားမလည်တော့ဘူးသင်မသိလဲဆိုတော့သင်မသိတော့ဘူးဒီကိုယ်ကိုယ်နဲ့ဘုရားဘလို့ကြည့်မြင်လဲဆိုတော့သင်မသိတော့ဘူးမသိမသိတဲ့အခါမှာစာရမတိတယ်လို့မသာပြောင်းလို့မတိမသာဆိုရဲနေတာစာရလက်စားလိုက်တာစာရပြစီလိုက်တာကိုကိုဖျားပြရတာတော်ရမီအစိုးကြီးအာနာပါလဲဆိုကျွန်တော်မဘာမတိလို့လဲခါမှာစာရပြစီလိုက်တာဒီနေ့ယုံကြည်သူတွေတားကြီးဆုံးဆုံးသွားတယ်ဖရီယန်နေဖြစ်ဖြစ်ပြပြီးတော့မှကန်ဆာနဲ့ဆုံးဆုံးပြတယ်ကျွန်တော်တော့မခံနိုင်ဘူးဗျာဘာလို့လဲယောဂဆိုတာဘုရားဆရာတော်မှလာပဲရမှာပဲ။ပြည့်ပြတာပြောမယ်ယောဂဆိုတာစာရစရာလား။ဘာလို့လဲ။ဘုရားကိစ္စဖန်ဆင်းစတော့ယောဂရှိလို့လား။မရှိဘူး။လူကိုဖန်ဆင်းတော့ယောဂရှိဘူး။ယောဂဘယ်ရနေဝင်လာလဲ။အပြစ်လို့ကဝင်လာတယ်မဟုတ်လား။အပြစ်ရဲ့လက္ခဏာတွေလေ။ဒါပေမဲ့ယေရှုခရစ်တော်ကျွန်တော်ကပြည့်ပြည့်စပ်ပြီးပြီလေ။ယေရှုအရှင်ကတက်တာထဲမှာနေရာပေးရပြီ။ယေရှုကတကယ်ပြည့်တာအရှင်ဟာပြီးမှရင်အဲ့ဒီယောဂဝင်လာတဲ့စာရစရာလား။ဆိုတော့ပြင်းပြင်းပေါ့တော့ပြင်းတဲ့ချာပြီးလုံးဝစာစဲမရရတဲ့လက်ခံစရာကြောင့်ရှိလားခင်ဗျာရှိလားခင်ဗျာဖျားစရာနာမဟုတ်တဲ့ဟာကိုတင်ကလက်ခံစရာကြောင့်ရှိလားမရှိဘူးလက်ခံစရာကြောင့်မရှိဘူးတွင်းတို့ဖျားစရာနာတာပဲဟယ်လိုစဉ်းစားနေပြီတွင်းတို့စီကြောင့်ဖျားတဲ့စရာလာလားကျွန်တော်တမီးကျွန်တော်ရတဲ့တတိယကကျွန်တော်ကျွန်တော်ဒီမှာအတန်တန်လေးထိုးခဲ့တာ
ไอ้เราโอสู้เลยทายาทก็น้อพญาธิษฐ์มาเข้าเนี่ยพญาธิษฐ์ต้องมาครับพญาธิษฐ์ก้าวเนี่ยชื่ออาลอพญาธิษฐ์มาก้าวตัวอย่างอาลอสารเสียละสรสารเสียละเนี่ยสิอีมีลงอันนั้นกันจ้าเจ้าบ่ไม่ใช่อย่าเชื่อที่กูมามาทีนี้ไอ้เราก้าวมาเนี่ยตัวบ่าวเลยว่าขายาทก็ไม่ตายจริงๆขายาทอย่าพยายามกินอะไรอย่างเงี้ยทุยเอาน้ำในตัวบอกผมจนนี่นี่ก็อาการนี้ลิ้นที่มันเชื่อเจ้าอย่างนี้พยายามจะมาส่งตาบ้างยันจะมาบ้านเล็กจะนอนกับไอ้สุดตัวโตเลยแต่กูรอยทอดเรียดีน่าดูเลยมั้งสัตว์พยายามจะเห็นสัตว์ที่จะทูปันดาลีมีโอเทมาเทคารีนารุนัชีโอปิเชนอนิโกมอนมารุทูปันดาลีมีโอเทมาเทคารีนารุนัชีโอจันซาโรทูปันดาลีมีโอเทมาเทคารีนารุนัชีเอราวันนี้นานาไลซ์จิโกยาสุโนเยซูโอยองกินลักคาบีโนตุบัสเตเตทีมก็คงน่าจะตบปอบอยู่ในยุคนี้สุดกว่าเรามีความหมายทีมบัสเตย์ยุคนั้นโมบุอันดับสามเนี่ยโยเยซูยุคนั้นเป็นเยซูยุคนั้นเป็นไม่ใช่ขันเลยจังจังก็รับโมบุงาอาทิตย์ท้าทิตย์อาทิตย์ยังขาดตีจีพีเนี่ยอาทิตย์จังงาอันนี้ตียังเนี่ยอาทิตย์ตาที่เดือนนั้นงาอันนี้ตียังทำให้แม่งาตียังเนี่ยอุตส่าห์เยซูคริสต์ของเราလဘောကတည်းကငါကတိခံပါလားငါကအသေးဆုံးနဲ့တရားပဲပူဇော်သူကအသေးဆုံးနဲ့တိခံပါလားငါရဲ့ဝတ်သွေးဝတ်နာတဲ့ကြောင့်ငါကပေးဆက်မဲ့သူဖြစ်တော်များတဲ့ယေရှုခရစ်တော်ကငါရဲ့ဝတ်သွေးဝတ်နာရဲ့အားလုံးပေးဆက်ပါလားငါရဲ့ပြည့်စုံအားလုံးယေရှုစပ်ပြီးဖြစ်တဲ့အတွက်ကြောင့်ငါကဝိလုံးချုပ်သွတ်သွားပြီအပြည့်အခါကဘာလဲတည်ခြင်းအပြည့်အခါတည်ခြင်းကိုငါပေးချင်မလို့ယေยินดีที่มิงลาคันอยู่เนี่ยงาตัวเยซูเป็นสัตว์ตัวนี้สอก็ต้องตบปอกมันว่ายินดีที่คันเตยอะเทมาอาเลยดิโทปานาดิมีโคเทเนแท้ๆเลยมารุนาชีเอ้อตบปอกนาเลยก็ยินดีที่คันเตยอะเทมาปานาของพญาเทพเลยไอ้ปานามาลูกขอเลยตีละนี้โบมาta shindo wina hey any bana pe the ma shi any bana ma kong kai do bana thop pho pe ni la wa myaw chi thop pho pe ni nyain da chi thop pho pe ni aw mi chi ko thop pho pe ni ai daw chan da la mai ma ma do le 46 pe do sa la la ya ke ni aro ko lo ya phi khwa ko pe do ni be yaw ni ka la thu phi ku ma daw mu chaung chi sha le shi ha bu la တို့ကြောင့်ပထဝီမြေကြီးကြီးရွှေ့သွားရင်တောင်များတုံ့လုံးပြီးတမောပြာကိုချတော့လေငါတို့ကိုကြောက်ရချင်းရှိလောကကြီးမှာဖြစ်ချင်တာတွေဖြစ်သွားပါစေနဲ့မြေကလေးတွေပဲလွတ်သွားပါစေနဲ့မြေကြီးရွှေ့သွားပါစေဆူနာမီရဲ့အဲ့ဒါမြေကြီးရွှေ့သွားတာပထဝီမြေကြီးရွှေ့သွားတာတခြားလေးပဲရွှေ့တာဆူနာမီဆိုပထဝီမြေကြီးရွှေ့သွားရင်တောင်များတုံ့လုံးပြီးတမောပြာကိုချတော့လေငါတို့ကိုကြောက်ရချင်းရှိသမုတ်ပြရည်ဒီဟုံးဟုံးညီပြီးပွင့်ထောက်ပါလိမ့်စီလိုက်တဲ့ဘုံထားဖြစ်တောင်းများတော့လုပ်ပါလိမ့်စီညစ်တဲ့နေရှိတယ်အဲ့ဒီမြေကတရှင်တော်ဝိညာဉ်တော်ပြောတာညစ်တဲ့နေရှိတယ်ထုံညစ်ရည်ဒီစီးရည်ဖရာသခင်မြို့တည်မှုတော့အမြင့်ဆုံးသောဖရာကျင်းဝတ်ဘယ်မှာဖရာကျင်းဝတ်လဲပေါ်ရင်ကျွန်တော်တက်တာလည်းမကျင်းဝတ်ဘူးအမြင့်ဆုံးသောဖရာကျင်းဝတ်တော်ကိုတရှင်တော်မြို့တော်ကိုရှင်လန်းစေတယ်ဒီမှာပတ်စံကဘုရားမရှိဘူးစီတဲ့မှာဘာမှမရှိနေဘူး။မြင့်တဲ့မြင့်ဆိုရင်တာရှင်တော်ဝိညာဉ်ကစင်လာပြီဆိုရင်တော့တဲ့အတ္တကနေတဲ့နေရာကအမြင်ကလည်းနေလာဖြစ်စေ။ဒါကြောင့်ပေသူနဲ့ယောဟန်ကတဲ့တဲ့ဌာနရောက်တဲ့ရှင်မှာတောက်စားတဲ့သ
နဲ့ဝယ်လို့မရဘူး။ငွေနဲ့ဝယ်လို့မရဘူး။ဘာသာကရုဏာရှိတယ်။အဲ့ဒါယေရှုကတည်းကတတ်တာတဲ့ယုံကြည်တဲ့ခါမှာမြင့်တမီရှိတယ်၊ထုံကြီးကြီးကိုစီးရယ်ဘုရားသခင်မြောက်တည်ဖို့တော့အမြင့်ဆုံးသောဘုရားကျင့်ကိုတော်မူရာတာရှင်းသောမြတ်တော်ကိုရှင်သာစေ။ဒါကြောင့်ကျွန်တော်တို့ယုံကြည်သူခရိယာလို့ပြောတာကတာရှင်းသူဖြစ်ဖို့ဒီမှာတိုင်းကြီးတယ်။ဘုရားကဘာဖြစ်လဲဘာပြောတာရှင်းတယ်လို့ပြောနေတယ်ပြန်တယ်ဒီနေ့ရှိတဲ့သူကြီးကြီးဒီစီဘုရားရှင်ပြောတယ်တော့နေစောတော့ဘုရားကျင့်ဖို့တော်မူရာအရှင်တော်မျိုးတော်ရှင်လာစေထုံမြောက်ပြီးတုံ့လောက်ချင်းမရှိရာဟာလေလုယာဘုရားတကယ်ကျင့်ဖို့တဲ့တက်တာဘုရားကတကယ်ရပ်ထားတဲ့ခါမှာဘာသာထက်ပြီးအဲ့ဒီဘာသာကတရှင်တော်ဝိညာဉ်တော်အဲ့ဒီတရှင်တော်ဝိညာဉ်တော်အတ္တတားထဲမှာနေရရှိတဲ့အတွေ့အကြုံတက်တုံ့လောက်ချင်းမရှိဘူးဘုတော်လေးစားတဲ့ဘုရားကဘုတော်လေးစားတာဘာလဲဆက်ကမှပြချင်းအကခဲလို့ချင်းဘုရားကမှတော့ထင်ရှားတယ်ဝါဝါအဲ့ဒီတကူဘုရားကျွန်တော်ထဲမှာထင်ထားပေးတယ်အကြောင်းနားလဲစေချင်တယ်ဒီဘောင်မှာအဲ့ဒီဘုရားကလည်းမထွက်လာမယ်နေပါနားထောင်ပါဘုရားကျွန်တော်ပြမေးမယ်နော်ဒီနေ့တော့ဘယ်လိုအဲ့ဒီဘုရားထွက်လာမယ်ကြာထလာမယ်နေအင်းတဲ့အင်းတိုင်းမှာဣတိလာဒီလိုတဲ့အင်းတိုင်းအင်းတိုင်းမှာတဲ့အင်းတောင်ကိုတိုးတစ်ကောင်စီတက်ရတယ်အဲ့လိုပြန်ထွက်မညာမှာတိုးတစ်ကောင်စီတက်ရတယ်အဲ့ဒီတိုးတစ်ကောင်စီတိုင်းကိုတက်ပြီးတော့ဘာလို့လဲဆိုတော့အဲ့ဒီတိုးရဲ့အသွေးကိုရှင်ပြီးတော့မှာထုတ်တကားမှာတကားထုတ်မှာတုတ်ထားတယ်ပြန်ပါတော့တော့တော့ပြီးတော့အသားကိုစားပါထားစေချင်တယ်အသွေးကိုတုတ်တယ်အသားကိုစားဒီဘယ်ရှိတယ်ဘုမောအတိတ်ကအရာရှိအသွေးကိုတုတ်တယ်အသားကိုစားပြီးတော့ ready something အဲ့ဒီချိန်မှာတင်းမင်းတမန်ကလာကြည့်ရတာအသွေးဘုရားကြောဘာတိလို့မရအဲ့တော့ပါ over လို့ခေါ်တယ်အဲ့တော့ပတ်တခါပွဲလေးတော့မပြောဘူးလားဟိန်းလေးပတ်တခါပွဲ pass over ဘာ pass မလာလဲတင်းနေတင်းချင်းတရားကျော်သွားတယ် pass over လူတော့တယ်လေလူတော့တော့တော့အေးကြတယ်ဒီနေ့ရစား
ိုပါနဲ့စရှိရက်90ရောက်တဲ့နေ့မှာပြည့်ညက်ပြောင်းပြီးတော့သုံးတော့တည်ဟုတ်မလားโอเคစပြောင်းပြီယေရှုခရစ်တော်ကိုလောကကနေပေါ်တင်တတ်တဲ့နေ့ကပတ်သက်တာယေရှုတည်တဲ့နေ့ကပတ်သက်တာတွင်သုံးတဲ့ငယ်ကတော့တည်ခံသွားတယ်โอเคအဲ့ဒီယေရှုတည်ခံတဲ့နေ့ကနေစတဲ့ရေတွက်တော့အရက်90စင်တာလာတဲ့အဲ့ဒီကိုပင်ဒီလို့ပြောပြီးတော့ဟုတ်ကဲ့အဲ့ဒီပင်ဒီတော့ကိုပြောနေမှာလူဘယ်နှထားဖြားခင်နိုင်မှာဘယ်တော့ဝင်သွားလဲတမန်တော်ဝတ္ထုခန်းကြီးနှစ်အငယ်57တို့စကားကိုတမန်တော်ဝတ္ထုခန်းကြီးနှစ်အငယ်57တို့စကားကိုတမန်တော်ဝတ္ထုတမန်တက်ပါဘုံနော်နေ့ငယ်57 1 2 3ထိုစကားကိုအတင့်နှလုံးသွင်းပြီးတော့သူတို့ဒီပါတိဆံကိုခံ၍ထိုနေ့၌အရင်ကအပြင်၃တောင်ညလောက်တော့သူတို့ဒီဝင်ကြတယ်ဝါမောရှေလက်ထက်မောရှေအပြင်ပြည့်ညတရားဝင်ယေရှုခရစ်တော်အဖေပေါ်ပေးဂျေဇုတရားတစ္ဆာတရားပေးတယ်ယောဟန်ကြီးတက်တယ်မှာပေါ်ပြတယ်ဟုတ်ပါသလားလျှံပြောနေကြတော့ကျွန်တော်လည်းမင်းနဲ့လိုက်ဆိုရအောင်မယ်ယောဟန်ကြီးတက်အငယ်16ကျွန်တော်လည်းမလိုက်ဆိုရအောင်ထိုသူဤပြည့်စုံခြင်းမှလည်းဂျေဇုတပါးနိုင်ယေရှုတပါးကိုဘာလို့ရှိနေရသည်ခံရကြမယ်အကြောင်းကသင်ရဲ့တရားတော်ကိုမောရှေလက်တွင်ပေးတော်မူသည်ယေရှုတရားနဲ့တစ္ဆာတရားကကယေရှုခရစ်အဖြစ်ဖြစ်သည်ယေရှုခရစ်တော်အသေးခံတဲ့နေ့ကနေစတင်ပြီးရေပြလိုက်လို့ရက်90ရောက်တရှိတော်ဝင်နေစင်တလာရေတရှိတော်ဝင်နေစင်တလာတဲ့လူဘဏ္ဍထောင်တုံးပါပညာတရားကိုပတ်ပါဆောင်ရတဲ့ဆိုင်ရလို့ပညာတရားတော့တင်ရနေတဲ့နေ့နဲ့ဆိုင်ရလို့ပညာတရားပေးတဲ့နေ့မှာလူဘဏ္ဍထောင်ပေးတယ်ဟုတ်လားရောမဘာသာခန္ဓာရှိအငယ်ကိုရတယ်ချက်လက်ချင်းအဲ့ဒီဝိညာဉ်တော်ကအလကားမှာလုပ်တယ်ဒီနားလည်းစချင်းဒီနေ့အဲ့ဒီတရှိတော်ဝိညာဉ်တော် gift that's a giftတယ်လို့ရတတ်တာ။ကျောင်းကျက်တာပတ်တာပုံပေါ်တယ်။စကားအများကြီးပြောတဲ့ကျက်တာပတ်တာပုံပေါ်။ရှောမဘောရစကားကြီးရှိနေ။ကိုမနစပတ်ချင်။ကျောင်းတော့ကလည်းဆိုတော့ကျက်တာပတ်လို့အများကြီးပြော။သို့တော်လေ။ဘာဘာနေတဲ့တေချာနားထောင်ပါလား။ဘုရားခင်ဝိညာဉ်တော်ကြီး။တင်တို့အထင်းနိုင်။ကျင်းဝတ်တော်မူလေ။ကျင်းဝတ်တော်မူလေ။တယ်လို့ဒီစာတိပဂတိပဏ္ဍေရှိကြလို့ဝိညာဉ်ပဂတိပဏ္ဍေရှိကြတယ်ခရစ်တော်ရဲ့ဝိညာဉ်ကိုမရတော့သူနေဒီကခရစ်တော်နဲ့မဆိုင်ခရစ်တော်ဒီတင်တော့ထဲနာရှိတော်မူရင်ကိုကာယဒီအပြစ်ကြောင့်အသိဖြစ်တော်လေဝိညာဉ်ကအသက်ရှင်ရှိ
是有地基嘛，探了时的婚姻这边关系。第六天嘛，因为变革都因为物价压不住事情的。要培养，哎，那你们培养，要培养，还不来不来？这边钱好不好？这边好不好？不来。物价压的比较低，偏多的。哎呀，你来了，十点。出面嘛个，耶稣我得接吗？不要以为你我的，等到我天来接我找我的，看到我得接吗？他那是我们的不要的。好的吗？等到天来见不到，明明为你多阿片，这个到底为国家压不住，心事都不得。还老几万的可以进入北方了，还老几万的把大天把北方来呢？这你们看漂亮的有龙的，不简单的，那该别的还要不要？
다시나오니 말로 그 놈 신발에 뛰었다 나쁜 데서 미망주 때도만 다시나오니 하야장은 되디리나 하야장은 되디고 외사되는 다시나오니 예수 어때 뛰는 거가 다시나오니 마자가 되는 뛰네 예수 다시나오니 마자 지금 시대에 되면 뛰는 거 예수 어디 왜 이렇게 뛰러 왔겠다 그나마는 양이네 He lives in me and he lives through me. Do not take out the one. เตยตะตะตุยละเทวะเตยเมลวะตุยละตุเทวะเตยเตยชีลาเนี่ยตุยละโดรันเนี่ยชีลาเนี่ยอาจารย์เนี่ยเจตสิกุธาเนี่ยยูบอนมาบอชีอาตุยเนี่ยเตยเอาอย่างเนี่ยเตยเนี่ยอย่างเนี่ยมันต้องออกไปนะแม้เยซูคริสต์ก็ทําอย่างมากเลยก็ได้มายีชปัตตะกะก็ตัวตะเกเตยพี่แล้วยะนะสิก็ได้มาปัญญาเนี่ยอย่างนี้ต้องออกไป แต่ชีวิตของคุณเนี่ยเราต้องการจะแยกนะสิเราเนี่ยมีต้องมาที่บ้านเนี่ยเราต้องทำเนี่ยมีต้องมาอุปสรรคเสียสิ่งนู้นอุปสรรคเสียอย่างนั้นจนนั่นแหละเป็นการจนตายชีวิตจริงๆเนี่ยจนนั่นเป็นเรื่องที่สุดท้ายเลยเยซูคริสต์ก็ลงมาชีวิตเช่นนั้นเยซูก็การเย ไอ้นามอย่างเดียวสิการเรียนไอ้นามโดทามันอีกทีเยริคอมเนี่ยกูอยากบอกเลยสิเยริคอมเนี่ยมันยังสิการเราตัวเองยินเนี่ยนับไปตัวตัวเองเปลี่ยนใจเลยเยซูชีเดียร์ในยามไอ้มันโดทามุชีเนี่ยแต่แม้เยซูไม่ชีโร่ในยามโดทามุชีโร่สรุปเยซูอะนับไปมีโน้ตว่าโจชีเป็นเจ้าหน้าที่บาโจชีนะมีโน้ตว่าโจชีนับไปนับไปเนี่ยแต่ชีโน้ตมันยังไม่เสร็จ ไอ้แต่ชีโน่คนนี้มันเป็นลูกตัดเด็กผิวโลกามันยิ่งกูมองมาแล้วแต่ยิ่งชีวิตยองจีดีกว่าแต่เด็กมันไม่เห็นละกันเลยพยายามที่จะยองจีดูยองที่ยองจีดูไม่พิเศษจีเนี่ยพยายามตัดเด็กพิเศษจีเนี่ยพยายามแต่ยองลูกนี่ก็รู้งานแต่เป็นพิเศษเลยขมิ้นเราตัดเราแต่ชีโน่หน้ามันไม่ได้ทำไปจ้ะพยายามตัดเด็กพิเศษจีนะยองจีดูสิมาพยายามสิ่งที่เป็นเราพิเศษจีนะที่นั่นก็ยองจีดูการุณงานแต่เป็นพิเศษมาแล้วก็ไอ้ยองจีดูเป็นพิเศษ ยองจีดูสิเนี่ยไม่เอายองจีถ้าใครยองจีดูพิเศษมาแล้วก็ระเบิดยองจีดูเนี่ยระเบิดออกมาระเบิดออกมาพยายามมาจ้าเนี่ยพยายามนี่แหละน่าเลยพยายามนี่ยินดีเลยระเบิดอ่ะเสียงจะพยายามดูสิสุดท้ายเลยสิจิยิสุชีเรียนเดียร์เลยมาดูทางมันดูผิวยิสุมาชีโร่เรียนเดียร์มาดูทางมันมาผิดแล้วสุดยิสุเอาไปดูสิยิสุจะตอบไม่ได้ครับงั้นก็ชงเอาวันนี้มาสิลูกวันนี้เราสิลูกไม่รู้จะโจชิ นาสิ่งที่เด็กทำเอ็งนายเด็กกูไม่รู้ว่าบอกมาตอนเราเนี่ยจริงนะนาโลกามาชีเนี่ยจริงนะนาชีเนี่ยเนี่ยเราไปบูชาพระพิมพ์ทำไมนาเซลล์เลยเนี่ยวิญญาณเราโยชิโร่ทายุดอตันเนี่ยยาวสุดไงอเมริกามาชีอเมริกาไปบูชาพระพิมพ์อินเดียมาชีอินเดียมาบูชาพระพิมพ์ออปมาไม่มาชีทำไมมาบูชาพระพิมพ์ เยซูโกซาอัตชิโมวินิโนพยาเซลโรวินิโนปาริซามชิโกตุนลาวิชเนียพยาเนี่ยเต็งโกพยาเนียเฮมาตอบิโรยาเนี่ยอเมนยาเยซูชีเนียเป็นโลทามชีนะโกโดเยซูโกยองจีเนียวินิโนไทโดจูชีเนียเนียเฮมาโลทามชีโกพยาโลวิชเนียเอราวันนี้พยาโลชีนี่พาดายเนียเนี่ยต้องมาโลเนี่ย Religious. God want relationship. That's why we need to be prepared.
သင်တို့ဘုရားကိုလိုလိုချင်အဲ့ဒီဘန္နာဘုရားရှင်ပေးတာအဲ့ဒီဘန္နာသင်တို့ဒီမှာကျွယ်ဝဆိုချင်အဲ့ဒီဘုန်းနဲ့သင်တို့နေစင်တယ်ပြည့်ပြွားချင်အဲ့ဒီဘုန်းပါလာမှာသင်တို့သူများတော့ပြောတဲ့ခါမှာယေရှုယုံကြည်တာတိကောခံဒီဆက်နေမှာအေချာဖတ်ကြည့်ချင်တိကောခံဒီဆက်နေမှာပြောတဲ့ညားတိကောခံဒီဆက်နေပြောစရာရရှိပါမယ်ဘုရားမတော်ဒါပေမဲ့အတက်ကဘုရားပြောခဲ့တဲ့စကားတွေစမကြီးကြောင့်ပြောပြမယ်အငယ်၃လောက်ကနေစာချိတဲ့ခါမှာတွေ့ရတယ်တိကောခံဒီဆက်နေအငယ်၃မှာထို့ကြောင့်ဘုရားရှင်ဝိညာဉ်တော်အားဖြင့်ဟောပြောရတဲ့ဘယ်သူမှယေရှုမချိန်ဆနိုင်ဘူးတော့ဝိညာဉ်တော်အားဖြင့်ဟောပြောရင်ယေရှုကဘယ်သူမှမချိန်ဆနိုင်ဘူးအဲ့ယေရှုခရစ်တော်အကြောင်းဝိညာဉ်တော်ရဲ့မဆန်ခြင်းမပါဘဲဟောနေတဲ့လို့ဆိုချင်ဘူးဝိညာဉ်တော်အားဖြင့်အဘယ်သူမှယေရှုကိုမချိန်ဆနိုင်ဘူးလို့ပြောတယ်ယေရှုသည်သခင်ဖခင်ဖြစ်တော်မူ၏ဟုသတ်ရှင်းသောဝိညာဉ်တော်အပြီးမပြုတ်ခင်အဘယ်သူမှမပြောနိုင်ဘူးလို့လည်းကောင်းဒီလိုသိနာလေးဆိုခြင်းကငါတည်းပြေရောချစ်တော်ဒီကိုမှတော့ဒီနေ့ပထမဆုံးနေ့ရက်အတိတ်ကကျွန်တော်ပြောချင်နေရဒီနေ့ဒီချိန်ဒီကျွန်တော်ရဲ့အတ္တကလမ်းပြတယ်ပို့ဆောင်တယ်တင်းတော်လည်းမလိုအပ်တဲ့အရာစင်စရာစရာတော့မလိုပဲဘုရားကဖွင့်ပြနေတာအားလုံးအရှင်တော်ဝိညာဉ်တော်ကြောင့်ဖြစ်တယ်ကျောင်းတော်လိုက်နေတဲ့ဟောတော်ဆိုမြေထဲကနေကိုဆက်ကပ်ပြီးတဲ့ဂျပန်ကမျိုးသူကြီးကိုတော့ဩစတြေးလျရောက်သွားတယ်လူလူမုံဆိုတဲ့မျိုးသူကြီးစရာစရာတော့ကျွန်မလိုက်နေတာအမြဲတမ်းပဲစရာစီအမခါလေးအချင်းတော်ရှိတယ်ဒါမဲ့စာမြေနဲ့တော့ဘာလို့တင့်တင့်ကြီးစာထွက်တယ်ဘလို့ထွက်တာလဲစာပြောပါဆုံးပြောလေတော့ဘာလို့ဆိုတာကျွန်တော်ထုတ်လို့မရဘုရားထုတ်လို့မရဒါကြောင့်ဒီနေ့ဒီကျွန်တော်လမ်းပြနေတယ်တရှိတော်ဝိညာဉ်တော်ကျွန်တော်ယေရှုတည်ပေါ်မျိုးကျွန်တော်မဖြစ်ရှိပါဘူးဒီနေ့တရှိတော်ဝိညာဉ်တော်ကာလယေရှုတော်ကာလသင်ရဲ့တတ်တာနဲ့တက်တည်ဖြစ်ဖို့ဘုံတင်ရှာစေသင်နေနဲ့ကြည်ဟာအမင်္ဂလာဖြစ်တော့မှမင်္ဂလာပြန်ဖြစ်ဖို့ဟာသရှိတော်ဝိညာဉ်နဲ့ပြေဝါဖို့လို့ကျွန်တော်ပြတ်ပြန်ကြတာတယ်။တင်ဒီဥစ္စာဖြစ်เสียမလိုပါဘူး။တင်အိမ်ကလေးเสียဖြစ်เสียမလိုပါဘူး။ဒါပေမဲ့သင်ရဲ့တတ်တာနဲ့သရှိတော်ဝိညာဉ်နဲ့ပြေဝါမကြည့်ဟေလင်းနဲ့မောဆူမာရဲ့ကိစ္စနဲ့ပတ်သက်လို့တမန်တော်တွေကပြောတဲ့အခါတမန်တော်တွေကငါတို့တော့မလုပ်ပြနိုင်ဘူး။ငါတို့ကတော့ဟလာဘာလို့ဘုရားနဲ့မိထားဖွဲ့ခြင်းဘုရားနဲ့ချိန်သာလွယ်လို့ကြံတဲ့ပိုင်းတွေဘာလို့မလုပ်နိုင်ဘူးလဲဒါကြောင့်လေအရှင်းသောဝိညာဉ်တော်ရဲ့ပြေဝါတဲ့လူခုနှစ်ယောက်ကိုဘာလို့စီပင်ပြီအဲ့ဒီခုနှစ်ယောက်ကတတိဖန်ပါတယ်ဖိလိပ္ပုဆိုတဲ့သူပါတယ်ကြံတဲ့၅ယောက်ထပ်ပါတယ်တတိဖန်ကတော့ရှင်ပေါ်လူအဲ့တော့ရှောလူရှောလူစီနဲ့တတိဖန်ကနေပေါက်ပါတယ်အစ်ဒီဂျေရုရှလင်မှာကြီးမားစွာသောညင်းဆဲမှုဖြစ်တဲ့အခါမှာဖိလိပ္ပုကထွက်ပြေးရတယ်ဘယ်လိုထွက်ပြေးလဲရှမာရိမြို့ထွက်ပြေးတယ်ရှမာရိမြို့ကိုရောက်တဲ့အချိန်မှာဖိလိပ္ပုကဘာတမန်တော်မှလည်းမဟုတ်ဖိလိပ္ပုဘာအင်္ဂလိပ်စီယာမှလည်းဖိလိပ္ပုကအေလင်နဲ့မြို့သမီးတွေမောဆိုးမှလည်းကြီးရှိပြုစုရတယ်လို့ပြောပဲဒါမဲ့သူကဘာပြောလဲသာရှင်းသောဝိညာဉ်ကိုလည်းပြေဝါတယ်အဲ့ဒီပြည်နယ်ကိုရောက်သွားတဲ့အချိန်အော်စတြေးလျကောင်းတာကရှမာရီမြို့ဆိုတာကနောက်ဝိဇ္ဇာတက်တဲ့တမျိုးလုံးကိုလဲစားနေတယ်မြို့အဲ့ဒီတမျိုးလုံးကိုလဲစားထားတဲ့နောက်ဝိဇ္ဇာတက်တဲ့တနည်းအားဖြင့်အထက်လာအောင်တဲ့လဲစားထားတော့မြို့ဘာလို့လဲစားထားလဲဒီလိုအဲ့ဒီမြို့ကနေတဲ့ရှီမွန်ဆိုတဲ့လူကနောက်ဝိဇ္ဇာတက်တဲ့တမျိုးလုံးကိုလဲစားထားတယ်ဒါပေမဲ့ဒါရှင်းသောဝိညာဉ်တော်နဲ့ပြည့်ဝတဲ့ဒီလိုသူအဲ့ဒီမြို့ကိုရောက်သွားတဲ့ချိန်မှာယေရှုကြောင့်စပြောရတယ်အဲ့ဒီထဲကနတ်ဆိုးတွေအော်တော့ထွက်သွားတယ်ကျော်ပြောပြမယ်နမိတ်လက္ခဏာဆိုတာကယေရှုဂိလိကိုရဲ့နမိတ်လက္ခဏာဖြစ်တယ်နမိတ်လက္ခဏာနောက်မလိုက်နဲ့နောက်ကပတ်တော်နမိတ်လက္ခဏာပဲကြီးမားသောနမိတ်လက္ခဏာတည်ခြင်းမှရှိတဲ့ထပ်တော်တာမဟုတ်ဘူးကြီးမားသောနမိတ်လက္ခဏာဆိုတာကန်ဆာရောဂါပျောက်သွားတာမဟုတ်ဘူးကြီးမားသောနမိတ်လက္ခဏာဆိုတာကအဲ့ဒီလူရဲ့တက်တာပြောင်းလဲသွားတာဘုရားကဆက်သွယ်ရတာအဲ့ဒါကြီးမားသောနမိတ်လက္ခဏာပဲကျွန်တော်ပြောတို့ကဘုရားကောင်းတဲ့ခြင်းကြောင့်ယေရှုခရစ်တော်ကတက်ရှင်တော်ဘုရားဖြစ်ကြောင်းသူ့ရဲ့နာမတော်ရောက်ကြည့်ရတဲ့ဒီလိုချောင်းချင်းနဲ့လွတ်တော်ပြောတဲ့ချိန်မှာပဲ
ဲ့နောက်ဝိစာတက်နေထပ်သားအောင်လာနဲ့ကြွားချင်တဲ့လူဟာအော်ပြီးဒီလူကိုကြည့်ဝါဝါဝါနောက်ပေါ်လေအဲ့တော့ကြည့်လို့ငါတော်တော်ဟုတ်တာတည်းအဲ့ဒီတကူတော့ငါဘယ်မှမမီးနဲ့ဘာလို့လဲတည်းဖိလစ်ပုစီပေါ်လို့ကျွန်တော်အဲ့ဒီအခုပြောနေတဲ့ယေရှုကိုကျွန်တော်ယုံကြည်ပြစေချက်ချင်းပဲအဲ့ဒီနောက်ဝိစာတက်နေပြည့်စုံတဲ့ရှိမှုဆိုတဲ့လူကယေရှုရုပ်ကြီးတက်ကမဲ့ချက်ချင်းဒီမြင်ခံပါတယ်တတိသူဆရာတော့ဘာမှသူထိပါပါရှိဘူးယေရှုကိုယုံကြည်သွားပြီနောက်ဘက်ကလာတည်တဲ့ထိုးသူကိုယုံသွားပြီတရှိတော်ဝိညာဉ်ကိုသိခတ်ချင်ခံလို့ကြာသာမပြောလားပြောတယ်အဲ့ဒီတရှိတော်ဝိညာဉ်ကိုတတ်တာကမရှိဘူးတင်းနေနေမြည်ရအမင်္ဂလာဖြစ်လာတာမင်္ဂလာဖြစ်တယ်တင်းဘယ်ရပါတာလို့ကျွန်တော်ကမြန်မာပြည်ပေါ်တဲ့ကျွန်တော်တောက်ချောက်နတ်ဆိုးလေးအချီးချော်ပေါ်ထွက်တယ်ကျွန်တော်အာနာဒီနတ်ဆိုးလေးကောင်းဆိုကျွန်တော်ပြေတော့မှထိုးရတာပေါ်ကြည့်လို့တယ်ဒါပေမဲ့သူပဲဆုံးတဲ့ပါလားဟာဒီတောက်ဘူးဘာပါဆိုဒီမှာတဆိုးလာတဲ့ဘူးနေဆိုရယ်ဖာဘာဘာဆရာဒီပဒလာမယ်ဆိုဘယ်ပြားတော့မပေးတဲ့တားပဲပဲဝင်ကြီးပူလိုက်တယ်ပြီးတော့အားစားကိုချပေးတယ်ဝင်ကြီးပူလိုက်မယ်ဆိုမှလာတိုင်းမနာထောက်တယ်ဘုရားကြောင့်ဆိုတော့မှလူနေဦးမယ်အားစားကိုချပေးတော့လူအပ်တဲ့ဘုရားဖွင့်နေတဲ့ကောင်ဘယ်မှာပဲလို့ကြိုက်တဲ့လူပဲဘုရားဝင်ကြီးကိုလှုပ်ရှားလို့ဘယ်မှာတားလို့လဲအကြာကြီးမှာဘုရားဘာသာချင်တယ်ကျွန်တော်တတ်နိုင်ချင်ပါလို့ရှိတယ်ယုဒကစားပြီးအရောပဲပြီးတဲ့ချိန်မှာဘုရားဘာသာ2014မှာတန်နိုင်ငံဝန်လူငယ်တောင်းတဲ့ချင်ပြန်လာဆုတော့ကျွန်တော်သူ့ဘနာအားစားလို့ကျွန်တော်တို့တရားဟောပြီးလူငယ်တွေကအကြည့်ချင်ရအောင်ပဲပြန်လို့အဲ့တော့ဘုရားကိုပြန်စင်တာဒီထောက်နေချင်ဘူးဒါပေမဲ့ကျွန်တော်ဘုရားခတ်သိမ်းလို့ရတတ်တယ်ခတ်သိမ်းလို့ရတတ်တယ်ဘုရားဒါတော့ရေးကြည့်တာသူရဲ့ကိုစားဖြစ်တဲ့တရှိတော်ဝိညာဉ်ကိုဆေလွတ်ထားခြင်းယေရှုကိုစားတရှိတော်ဝိညာဉ်ကိုဆေလွတ်ထားခြင်းအဲ့ဒီတရှိတော်ဝိညာဉ်ကိုသင်တို့မိသားရဖွဲ့ကြလို့အင်မတန်ယေကြည်တယ်။သူဆေလွတ်ထားတယ်ငါကွားမိတို့ကအကျိုးရှိတယ်အကျိုးရှိတယ်လို့ပြောတဲ့တရှိတော်ဝိညာဉ်ကိုဆေလွတ်ထားတယ်အဲ့ဒီတရှိတော်ဝိညာဉ်တော်ကသင်တို့မိသားဖွဲ့ခြင်းမရှိစွာ၎င်းပဲဒါကြောင့်ဆရာကြီးကောင်းကြီးပေးပေးချင်တပည့်တော်ဘုရားရဲ့မေတ္တာတော်ကဲဒီပါရှိခရစ်တော်ဘုရားယေရှုတော်ရဲ့တရှိတော်ဝိညာဉ်တော်ကိုပါတယ်မိတ္တာရဖွဲ့ချက်မပြောလားအလ္လာဟ်ကတော့ဘုရားတရှိတော်ဘုရားရဲ့မေတ္တာအားကြီးတော်ရင်းတာခေတ္တမှာရှိခွင့်တော်ဘုရားရဲ့ကျေးဇူးတော်တရှိတော်ရဲ့ဝိညာဉ်တော်ပါလို့ပြောပါလို့လားမိတ္တာရဖွဲ့တယ်ဟာလေလုယာမိတ္တာဖွဲ့တဲ့တတ်တာဒီလိုမရှိရအဲ့ဒီမိတ္တာရတဲ့လူရတော်ပြီဆိုရင်ယဉ်တဲ့ပြည့်ရှိပြီထို့ပြည့်ရင်ဒီစီးပြီဘုရားရဲ့ပြုတ်နေဦးတော်ရင်ဆုံးတော့ဘုရားကျေးဖို့ပုံပြီးတရှင်းတော့ဘုရားကိုရှင်လာစေတဲ့ထိုးပြီးတော့လုပ်ခြင်းမရှိရဘူးတော့လေးစားနေဘုရားကိုပူမနေအဘိဓမ္မာတယောက်ကျွန်တော်ဆိုစာရင်းအရှိုင်းကျမတို့ဘယ်လိုလဲယောက်ခါစားယောက်ကစာဖြစ်တဲ့ချင်းကျမယောက်ျားကမယုံကြည်ဘူးကျမယောက်ျားကတပါဘာသာတခြားဘာသာကိုပွဲတဲ့သူကျမတို့မှာပတ်စံအများကြီးယောဂဖြစ်လာတဲ့ချင်းကျမယောက်ျားကျမဘာပြောလဲစေယောဘောက်ကိုပြောတော့ငါဖြစ်ငါတိတ်ပဲငါတပည့်ဖြစ်ရင်ငါတပည့်တိတ်နေဖြစ်တယ်နေတိတ်ငါတို့ကကြွားစရာစေကစေယုံကငါတို့ကပတ်စံရှိအဲ့လိုပြောတဲ့ချိန်မှာကျမရဲ့ကတော့ဝမ်းနေတော့ပါတယ်အင်တာနက်ကိုကြည့်လိုက်တဲ့ချိန်မှာ YouTube ထဲမှာဆရာဒေးဗစ်လာရဲ့တရားဟောချက်ကြားတဲ့ချိန်မှာကျမကြည့်တယ်ကျမခန္ဓာကိုယ်မှာဒါရှင်းတော့ဘယ်နေမှာလုံးလုံးဘုံခွင့်တော့တယ်လောဘအဲ့ဒါတရားကြချက်ငါကယောဂပြောက်လို့ဆရာပြောတယ်နောက်ဘက်တော့ပြောတယ်ငါယုံကြည်တယ်ဝန်ခံတယ်လို့ဆိုတာချက်ချင်းကျမယောဂပြောက်ပါတယ်ဆရာကျေးဇူးတင်တယ်ဆရာရဲ့ဒီနေ့ဖရာလို့တတ်နေပြီချက်တတ်တယ်ခါလို့ဆိုတာအရင်တော့တင်မှာတတ်တယ်ရှိရသူများပြောတဲ့ယေရှုမဖြစ်စေနဲ့အဖို့ဘွားဖိနေပြောတဲ့ယေရှုမဖြစ်စေနဲ့ကိုယ်တိုင်ကိုကြနှစ်ဖို့တွေ့ရှင်ဒီတိကွာတဲ့ယေရှုဖြစ်တော့တင်းရတတ်တဲ့တသက်တည်းနဲ့ရေစမဲ့သွားလို့နေတယ်။သူများပြောတဲ့ယေရှုနဲ့တင်းမလုံလောက်နဲ့တင်းကိုယ်တိုင်နှစ်ဘူးတွေ့ဒူးတွေ့တွေ့ထားတယ်။
ယေရှုဖြစ်ပါစေ။အားလုံးကတော့တတ်တာ။ဘုရားပြားလာပြီပါ။ခုနချင်းတဖို့ဘုဒ္ဓဆိုပြီးတော့ကျွန်တော်ဆုတောင်းချင်ရအောင်။အားလုံးမိတ္တတဲ့ပြန်ဆက်ကြပါ။Oh, no.
အဖေကတော့ယေရှုတင်တဲ့ဘာပြန်ယနေ့တက်တာတည်တည်မှာတကယ်ပဲတော့ဘာသာနဲ့မှာပဲကျွန်တော်တို့ပုံစံကြာနေတဲ့အသက်တာလူတွေကြည့်လိုက်တော့အဟုတ်ကြီးဖြစ်နေတယ်နှလုံးသားကြည့်ရခင်ဗျာဘုရားကြည့်လိုက်တဲ့အချိန်မှာတကယ်ပဲခြေနဲ့အာရနှစ်သက်ရတော့တဲ့အသက်တာလောကအတွက်တကယ်စာဖြစ်စေတဲ့အသက်တာလောကအတွက်တကယ်ပဲအလေးဖြစ်စေတဲ့အသက်တာနေတဲ့နေရာကကိုတော့နာမတော်ကိုတိကျတော့အပြင်နေရှိရတယ်အဲ့ဒီနေတဲ့နေရာအမင်္ဂလာဖြစ်တော့မင်္ဂလာဖြစ်စေတော့သူရဲ့တတ်တာဖြစ်စေဖို့ဒီနေ့တတ်တာတိတိယကိစ္စမှပြန်ဆက်ကပါတယ်အလိုတော်ဒီကောင်းကင်ဘုံမှာပြည့်စုံတဲ့ကဲ့သို့မြေကြီးဘုံမှာပြည့်စုံပါစေတော့ကိုရောယေရှုရဲ့ကြီးတယ်လို့ဝေခန္ဓာမှာတော့ကောင်းချီးပေးအယောက်ဆိုင်ကတတ်တာတဲ့မှာယနေ့ကျဲရဲ့တော့မျိုးစေ့အပင်ပေါက်လေအတိတ်ပါစေကိုယ်တော်ဘုံတော်ထင်ရှားစေဖို့ကြောင့်တသက်ဖြစ်ပါစေ။ကိုမခိုင်းရင်လက်တော်ထဲမှာဆက်ကဆူတောင်းတဲ့အခါမှာတသက်ခင်ကယ်ပေးပါရှင်။သခင်ယေရှုဘုရားနာမတော်နဲ့ဂျေဇုတော်ပေါ့ချီးမွမ်းနေအတ္တတာအတီးတည်းနဲ့သူကိုတော်ပြုခဲ့တော်မူရတဲ့ဂျေဇုတော်ချီးမွမ်းခြင်းနဲ့ဆက်ကပါတဲ့အဖာသာဝရမြတ်စွာဘုရားခင်။အာမင်။ရောက်စတဲ့အဖျားရှင်တော်ကြည့်ရှိပါစေ။